Waffle, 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 เออดิวิดีโอไม่จิขึ้นมาตาสิวิดีโอฟังกูจนเราเนี่ยจะเฉลาะยินจิจิอ่ะเอ๊ะแต่สิตาสิที่มาเลยสิอารมณ์มันก็ได้อยู่อ่ะพรีเซตดิอารมณ์มิงลาบามิงลาบามิงลาบาตาเยมิงลาบาเราพอได้จนเราเปิดออกกันเนเน่ดิออกไปมา 1 2 3 4 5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 
ကိုစားတယ်နေလုံးကိုစားပုံစားတယ်နေလုံးခင်ဗျားတို့စောက်ခွက်ကိုအမဒီကြီးနဲ့မြောက်ဦးကြီးကရိုက်ထားတာသဘောပေါက်လားညို့ခင်ဗျားတို့အကိုတို့အမတို့အတော်ကြီးကိုဘာလို့ကြောင့်ပွင့်လင်းမြင်သာသောတဲပေါ်တင်ပြောလိုက်မယ်ကိုစော်လို့ကိုလို့ကိုထမင်းကိုစားသဘောပေါက်လားသိပါသိပါသိရတယ်ဒါနာပါလေဟေးချီးပြက်你那些苦瓜马丁家。哇！哎呦我的妈！哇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 
Charlie. Yeah.
another one, another one. ဒီလိုပါပဲအားလုံးကိုကြည့်နေပါတယ်ဒီဗီဒီယိုလေးကိုကြည့်နေတဲ့ဆိုရင်တော့ကျွန်တော် channel လေးကိုလည်း subscribe လေးလုပ်ပေးကြပါအောင်လို့ subscribe လေးနဲ့ community ကြပါ facebook မှာဆိုရင်တော့ follow လေးလုပ်ပေးကြပါအောင်လို့တောင်းဆိုချင်ပါတယ်အားလုံးကိုကြည့်နေပါတယ်